မမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich အသင်းရဲ့ဒါ CEO ဖြစ်တဲ့ Oliver Kahn ကတော့သူတို့အသင်းရဲ့ဝါရင်တိုက်စစ်မှု Robert Lewandowski တယောက်အသင်းမှာပဲဆက်ရှိမယ်လို့အတည်ပြုလိုက်ပါတယ်2023ဒီစာချုပ်ကျန်နေတဲ့ Lewandowski ကဘိုင်ယန်ကနေထွက်ခွာပြီးတော့ဘာစလုနာကိုပြောင်းဖို့ကြိုးပမ်းနေပေမဲ့လက်ရှိချိန်ထိနှစ်ပတ်သင်းကြားမှာပြောင်းရွှေ့ခြင်းသဘောတူညီမှုများရှိသေးပဲဖြစ်နေတယ်။ဒါပေမဲ့လည်းဘိုင်မြူနစ်အသင်းကတော့ဆာဒီယိုမာနေကိုခေါ်ထားပေမဲ့လည်းသူတို့အသင်းနေနဲ့လေဗန်ဒေါစကီကိုဆက်ထိန်းထားနိုင်နိုင်မယ်လို့ယုံကြည်ကြောင်းတယ်။လေဗန်ဒေါစကီကစာချုပ်တက်တန်းကုန်တဲ့အထိဘိုင်ယန်မှာဆက်ရှိမယ်လို့ဟိုတနေ့ကဆိုလိုက်တယ်။လက်ရှိမှာဘိုင်မြူနစ်အသင်းကပူပူနွေ့နွေ့ခေါ်ထားတဲ့လစ်ဗာပူးရဲ့တောင်ပန်စားပါဆာဒီယိုမာနေကကလပ်သင်းပါလောက်ခလာစာလစ်ဗာပူးမှာရလာရဲ့နှစ်ဆကျော်ရရှိမှာဖြစ်တယ်။2025ခုနှစ်ထီစာချုပ်ချုပ်ခဲ့တဲ့ဆာဒီယိုမာနေကိုဘိုင်ယန်အသင်းကသူတို့ရဲ့အိမ်ကွင်းဖြစ်တဲ့အာရီယန်ဇာအရီနာမှာ display ပြပြီးတော့မာနေကိုကြိုဆိုခဲ့တယ်လို့သူဟာလစ်ဗာပူးမှာရရှိနေတဲ့လောကလာစာနှစ်ဆကျော်နဲ့ဒါအသင်းတက်မှာ3နှစ်စာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်တယ်ရီယယ်မက်ဒရစ်အသင်းကတော့မာကိုအဆန်စီယိုကိုရောင်းထုတ်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းရဲ့တောင်ပန်စားပါကစာချုပ်တစ်နှစ်ပဲကျန်တော့တယ်သူရဲ့ကလပ်အသင်းကသူ့ကိုတက်တန်းတိုးဖို့မတိကြတဲ့အချိန်မှာ AC မီလန်နဲ့လစ်ဗာပူးအသင်းတွေကခေါ်ချင်နေစေဖြစ်တယ်ဒါပေမဲ့လည်းမာကိုအဆန်စီယိုကတကယ်လို့များရီယယ်နဲ့လမ်းခွဲခဲ့ရင်ပရီးမီးယားလိဂ်ကလပ်တွေထက်စီးရီးအကိုပြောင်းရွှေ့ခြင်းလေဆိုပြီးတော့သတင်းတွေမှာပေါ်ပြထားတာလည်းဖြစ်တယ်ရယ်မက်ဒရစ်အသင်းကလက်ရှိမှာတော့အဆန်စီယိုရဲ့စာချုပ်တိကိစ္စကိုတော့ဘာမှထုတ်ပေါ်ပြောကြားထားခြင်းမရှိဘူးလို့သိရပါတယ်ရယ်မက်ဒရစ်အသင်းရဲ့လူငယ်ကစားမခူဘိုကိုရိုင်ယယ်ဆိုစီတက်အသင်းကခေါ်ချင်နေတဲ့ဖြစ်တယ်ဂျပန်ကစားမလေးကိုရယ်မက်ဒရစ်အသင်းကအသင်းကြီးမှာအခွင့်အရေးမပေးဘဲအငှားတွေဇက်တိုက်ချနေတာလည်းဖြစ်တယ်သူ့ရဲ့အနာဂတ်ကမက်ဒရစ်မှာရှိဖို့မသေးကြတဲ့အတွက်ဆိုစီတက်ကသူ့ကိုအပိသက်ဝယ်ယူဖို့အငားတရာတီနဲ့အပိသက်ခေါ်ယူနိုင်မဲ့အခွင့်အရေးတွေကိုစတင်ဆွေးနွေးလျက်ရှိတယ်လို့ဖော်ပြထားပါတယ်။ဒီချိန်ထဲမှာပဲဂျီဗီဟနန်တက်ကလည်းဂျွန်လန်ကုံမာစာချုပ်တက်တန်းကုံဆုံးမဲ့တောင်ပန်ကစားမဥစ်မာနီဒမ်ဘေးလီကိုတက်တန်းတူဖို့ကလပ်သင်းကိုတောင်းဆိုလိုက်တယ်ဒမ်ဘေးလီကိုယ်တိုင်ကချယ်ဆီအသင်းနဲ့သတင်းထွက်နေသလိုအသင်းကထွက်ခွာသွားမဲ့အခွင့်အရေးရှိနေစေဖြစ်ပေမဲ့25နှစ်အရွယ်ရှိတဲ့တောင်ပန်ကစားမကိုဂျယ်ဗီကအသင်းမှာဆက်ထားခြင်းနဲ့အတွက်စာချုပ်အသစ်ကိုဆွေးနွေးမှုတွေပြုလုပ်ဖို့ရှိနေတာပါ report တွေအရဥစ်မာနီဒမ်ဘေးလီဟာဘာစလုနာအသင်းမှာထပ်ပြီးတော့စာချုပ်တက်တန်းတူပြီးဆက်နေဖို့ရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားတယ်ဘာစလုနာအသင်းကတော့အပြောင်းရွှေ့ဈေးကွက်တွင်မှာကစားမတွေကိုဂျူလိုင်လသူတို့ pre-season tour တွေမသွားခင်မှာအပိတပ်ဖို့ကြိုးပမ်းနေစေဖြစ်တယ်။ Andre Christensen နဲ့တစ်ဖက်က Frank Casido နှစ်ယောက်ကိုခေါ်ထားပြီးဖြစ်ပေမဲ့ Conte အပါဝင် Lewandowski နဲ့အခြားသောကစားသမားတွေကိုသူတို့ target ထားနေတယ်။ဒါပေမဲ့သူတို့ရဲ့အပြောင်းရွှေ့တွေအားလုံးကိုဂျူလိုင်မတိုင်ခင်မှာအပိတပ်ဖို့ကြိုးပမ်းသွားဖို့ရှိတယ်လို့ဆိုထားပါတယ်။ RB Leipzig အသင်းကလည်းသူတို့တင်းရဲ့တိုက်စစ်မှုဖြစ်တဲ့အန်ကွန်ကူကိုစာချုပ်တက်တန်းတိုးလိုက်ပြီးဖြစ်ပါတယ်။မူလကပရီးမီးယားလိဂ်ကလပ်တွေစိတ်ဝင်စားနေတဲ့ဒီကစားမကို PSG အပါအဝင်ထိပ်တန်းကလပ်တွေကလည်းလိုချင်နေ။ Leipzig ကတော့သူတို့ကစားမကို2026တိရှိမဲ့စာချုပ်တိချုပ်ဆိုခဲ့ပြီးတော့အသင်းမှာလဆအများဆုံးရမယ်ကစားမအဖြစ်အသင်းဘက်ကဒီသဘောတူညီမှုရရှိခဲ့တာပါ။ Leipzig အနေနဲ့လက်ရှိချိန်ကြီးတော့သူ့ရဲ့ရော်ကြီးစာချုပ်အဖြစ်ယူရို68တန်းကိုတော့သတ်မှတ်ထားဆဲဖြစ်တယ်။ပရီးစင်ဂျာမိန်အသင်းကနေမားကိုရောင်းချပြီးတော့အသင်းကထွက်ခွာခွင့်ပြုမယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။လက်ရှိမှာတော့ဘရာဇီးလ်ကစားမက PSG အသင်းမှာဆက်နေခြင်းလို့သူ့ရဲ့စာချုပ်ကလည်း2029ခုနှစ်တိကျန်နေ report တွေအရ PSG ဟာသူ့ကိုရောင်းထုတ်မယ်လို့သတင်းတွေထွက်နေပေမဲ့နေမားကိုယ်တိုင်က PSG နဲ့ချုပ်ဆိုထားတဲ့စာချုပ်အရ2029ခုနှစ်မှာအလိုအလျောက်တက်တန်းတိုးခွင့်ရှိမယ်ဆိုတဲ့သဘောတူညီမှုလည်းရှိတယ်။တချို့ report တွေမှာ PSG ကတန်း90လောက်နဲ့ရောင်းထုတ်သွားဖို့ရှိတယ်ဆိုတဲ့သတင်းတွေလည်းနေတဲ့ဖောဖောပါရဲ့အေဂျင့်ဖြစ်သူနဲ့ဂျူဗန်တက်စ်တို့အကြားမှာတောက်ကြနေမှာဆွေးနွေးမှာဖြစ်တဲ့သဘောတူညီမှုရရှိထားပေမဲ့လောကလာစာအခြားခံစားခွင့်နဲ့အခြေအနေအားလုံးကိုသဘောတူညီသွားဖို့ရှိပေမဲ့လေဖောပါဟာဇူလိုင်တရက်နေ့မတိုင်မီမှာတော့ဂျူဗန်တက်စ်အသင်းကိုဒုတိယအကြိမ်ပြောင်းတရားဝင်ပြောင်းလာမှာလည်းဖြစ်တဲ့တကအိုင်အက်စ်အသင်းကလည်းလက်ရှိမှာသူတို့ရဲ့ကစားမတွေရဲ့တန်ကြီးတွေကိုသတ်မှတ်လိုက်တယ်။သူပြ IS ကသူတို့အသင်းရဲ့ကစားမတွေတဲ့ကအန်တိုနီက22နှစ်ရှိတယ်။ဒီကစားမကလည်း Manchester United ကိုပြောင်းချင်တယ်။
Timber ကို United ကစိတ်ဝင်စားသလို Martinez ကို Arsenal United ကစိတ်ဝင်စားတဲ့အချိန်မှာသူတို့ရဲ့ကွင်းလယ်ကစားမ Edison Everest ကိုလည်းခေါ်ချင်တဲ့ကလပ်တွေလည်းရှိတယ်။ဒါပေမဲ့ IS ကတော့သူတို့ကစားမတွေကို San Jinting J ပေးမှာပဲထွက်ခွာခွင့်ပြုမယ်လို့လည်းဆိုထားတယ်။ Inter Milan ကိုပြောင်းမယ်လို့သတင်းထွက်နေတဲ့ Paulo Dybala ရဲ့အပြောင်းအလဲလည်းမသေးချာပဲဖြစ်နေတယ်။ Dybala ကလက်ရှိမှာ Holiday သွားနေတဲ့အချိန်မှာသူ့ရဲ့အနာဂတ်အတွက် Inter Milan ကိုရွေးချယ်ရဖို့ရှိပေမဲ့ Inter Milan ကလူကာကိုကိုပြန်ခေါ်လိုက်တဲ့အတွက်သူ့အနေနဲ့အင်တာကိုပြောင်းရင်တောင်မှလော်တာရိုမာတီနက်စ်ကိုရောင်းထုတ်ပြီးမှဖြစ်လာနိုင်ပွဲရှိလို့ဒါမှမဟုတ်လောက်ခလာစာရှော့ယူမယ်ဆိုရင်တော့ဒီပါလာအနေနဲ့အင်တာကိုပြောင်းဖို့အခွင့်အရေးရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်။မန်ချက်စတာယူနိုက်တက်အသင်းရဲ့နာမည်ကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုကကလပ်အသင်းကဈေးကွက်တွင်းမှာလက်နှီးတုပ်တင်နေတဲ့အပေါ်ကိုစိတ်ပူလျက်ရှိတယ်။ဒါအထူးသဖြင့်38နှစ်အရွယ်ရှိတဲ့စူပါကစားမကသူ့အသင်းအနေနဲ့အခြားပြိုင်ပတ်အသင်းအနေနဲ့မရှင်နိုင်ပဲကစားမတွေမခေါ်နိုင်တဲ့အပေါ်ကိုအားမလို့အားပြဖြစ်နေပြီးတော့သူ့ရဲ့ကစားမပွားနောက်ဆုံးအချိန်တွေမှာဖလားလက်မဲ့ဒါမှမဟုတ်ရှင်ဆူပလားတွေကိုချိန်ချောက်နိုင်မရှိတဲ့အချိန်တွေမျိုးဖြစ်မှာကိုစိုးရိမ်ပူပန်ရရှိပြီးတော့ United ကစားမအသစ်ဝယ်ယူဖို့ကသာသူကအစွမ်းကိုကြိုးပမ်းဖို့တောင်းဆိုထားတာလည်းရှိတယ်။ Manchester United ကလူငယ်ကစားမ Brandon Williams ကိုရောင်းထုတ်ဖို့ပြင်ဆင်ထားပြီးတော့ပေါင်၁၀သန်းသတ်မှတ်ထားတဲ့ United အနေနဲ့လက်ရှိမှာသူတို့ရဲ့နောက်ခံလူ Brandon Williams အပါအဝင် Phil Jones Wan-Bissaka တစ်ဖက်က Eric Bailly နဲ့ဒါနောက်ခံကစားမ၅ယောက်တိတိကိုထွက်ခွာခွင့်ပြုမှာဖြစ်ပြီးတော့အပြောင်းအရွှေ့အတွက်သူတို့ဘက်ကပြင်ဆင်ခေါ်ယူသွားမယ်ကစားမတဲ့အတွက်ရောင်းချဖို့လိုအပ်တယ်လို့လည်းဆိုထားတယ်။ Manchester United ကသူတို့ရဲ့တိုက်စစ်မှု Anthony Martial ကိုလည်းရောင်းထုတ်သွားမှာဖြစ်တယ်။ Martial ကိုပေါင်တန်း20ပေးရင်ရောင်းထုတ်ဖို့အသိရှိပြီးတော့သူ့ပေါ်ကိုခေါ်ယူခြင်းနဲ့ကလပ်တွေကိုလက်ခံစဉ်းစားသွားမယ်လို့လည်းဆိုတယ်။ Manchester City နဲ့ Arsenal အသင်းတို့က Gabriel Jesus ရဲ့အပြောင်းအရွှေ့အတွက်နောက်ဆုံးအခြေအနေကိုရောက်နေပါပြီ။တချို့ report တွေမှာဆိုရင်ဒါဒီကနေ့ညမာတင်တော့အပြောင်းအရွှေ့ကိစ္စပြီးသွားနိုင်ပြီးတော့ပြောင်းရွှေ့ကြီးကပေါင်တန်း50ဖြစ်တယ်လို့ဆိုထားတယ်25နှစ်ရွယ်ရှိတဲ့ဘရာဇီးလ်ကစားမကို Arsenal တင်းက City မှာရရှိတဲ့လောကလစာနှစ်စာအထိကမ်းလှမ်းထားပြီးသူ့ကိုအပူစုချင်းဝင်တွေပါထပ်ပြီးပေးသွားမှာဖြစ်ပြီးတော့ Arsenal ကသူတို့အတွက်တိုက်စီမှုတွေခေါ်ယူနိုင်တော့ဖို့ယုံကြည်မှုအပြည့်အဝရှိတာပါ Arsenal အသင်းရဲ့ Disney Writer အတူကတော့ဈေးကွက်တွင်းမှာလူငယ်ကစားမတွေကိုသူတို့တောက်လျှောက်ကြိုးပမ်းနေသလိုသူတို့အနေနဲ့ကစားမသိရရှိရေးအသင်းနဲ့အံဝင်ဖို့နဲ့အနာဂတ်အတွက်အကောင်းဆုံးဖြစ်မဲ့သူတွေကိုအဓိကရွေးချယ်လျက်ရှိတယ်လို့ဆိုတဲ့ Arsenal ဟာအစောပိုင်းတုန်းက Everton တိုက်စစ်မှု Dominic Calvert-Lewin ကိုလိုချင်ခဲ့ပေမဲ့ Calvert-Lewin ရဲ့ဒဏ်ရာပြဿနာကြန့်ခိုင်မှုအခြေအနေတွေကြောင့်သူကိုခေါ်ယူဖို့အဆုံးသတ်သွားပြီးဒါတခြားပြစ်မှတ်တွေကိုပြောင်းလဲခဲ့တယ်လို့ဝန်ခံခဲ့တယ်။ Daily Star ရဲ့အဆိုအရ Dominic Calvert-Lewin ကိုတိုင်ကအာဆင်ကိုပြောင်းချင်ပေမဲ့လေအာဆင်ကနောက်ဆုံးမှာ Jesus ကိုသူ့စာရွေးချယ်ခဲ့တာလည်းဖြစ်တယ်။ Manchester City အသင်းကတော့ Brighton ရဲ့23နှစ်အရွယ်ရှိတဲ့တောင်ပံကစားမ Mark Cucurella ကိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိပြီးဖြစ်ပါတယ်။ဒီကစားမလေးကဒါ Brighton ကထွက်ဖို့ပြင်ဆင်နေလို့ City ကတရားဝင်ကမ်းလှမ်းမှုကိုစောင့်မျှော်နေစေဖြစ်တယ်။report တွေရတော့ city နဲ့ cucurella ရဲ့ agent ဖြစ်သူတို့ကြာပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိပြီး manchester city ကပေါင်35တန်းလောက်နဲ့ကမ်းလှမ်းဖို့ရှိနေတာလည်းဖြစ်တယ် man city နေနဲ့လက်ရှိမှာ raheem sterling ထွက်သွားမဲ့အချိန်နေတစ်ဖက်က gabriel jesus ပါဝင်ကစားမတွေရောင်းချဖို့ကိုအစွမ်းကုန်လုပ်တဲ့အချိန်တစ်ဖက်မှာလည်းကွင်းလယ်ကစားမတွေက kelvin phillips အပါဝင်Fabian Luiz နဲ့အခြားသောကွင်းလယ်တွေကိုလည်းစောင့်ကြည့်နေစေဖြစ်ပြီးတော့ Manchester City အတွက် Fernandinho နေရာမှာအစားထိုးမဲ့သူကိုမျှော်လင့်နေစေဖြစ်တယ် Chelsea အသင်းကတော့လက်ရှိမှာသူတို့ရဲ့ Goldma Kepa Arrizabalaga ကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အချိန်ပြင်သစ်ကလပ် Nice ကခေါ်ချင်တဲ့28နှစ်အရွယ်ရှိတဲ့ကစားမကို Chelsea ကပေါင်35တန်းနဲ့တန်း40သတ်မှတ်ထားပေမဲ့ပြင်သစ်ကလပ်ကတော့အငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်ဆဗီယာရဲ့နောက်ခံလူ Conte ကလည်းဘာဆိုနာနဲ့ Chelsea စိတ်ဝင်စားခြင်းခံရတဲ့အချိန်မှာသူ့အနေနဲ့ Chelsea တင်းကိုပြောင်းချင်ကြောင်းနဲ့ Chelsea တင်းကသူ့နဲ့ပြီးခဲ့တဲ့နှစ်ခေတ်ကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိထားတဲ့အတွက် Chelsea ဘက်ကတရားဝင် Sevilla ကိုကမ်းလှမ်းမဲ့အခွင့်အရေးကိုစောင့်မျှော်နေစေဖြစ်တယ်လို့ဆိုတဲ့ Chelsea အသင်းနေနဲ့လူငယ်ကစားမလေး Broya ကိုအသင်းမှာဆက်ထားဖို့မထားဖို့ဆုံးဖြတ်ချက်ချရဖို့ရှိတယ်။ Watson ကတော့သူတို့ကစားမလေးကိုပေါင်တန်း30ကမ်းလှမ်းထားတဲ့ချိန်အသက်20ရွယ်
ရှိတဲ့ဒီကစားမကိုချယ်ဆီအသင်းရဲ့တိုက်စီမှုတိဝမ်ဝဲပေါ်မူတည်ပြီးတော့ဆက်ထားဖို့မထားဖို့ကိုဆုံးဖြတ်သွားပွင့်ရှိတာလည်းဖြစ်ပါတယ်လီချူနိုက်တက်ကတော့ရာဖီညာကိုရောင်းထုတ်ဖို့သူ့နေရာမှာအစားထိုးမဲ့သူတွေကိုရှာဖွေလျက်ရှိတယ်လက်ရှိမှာတော့လီချူနိုက်တက်အသင်းကသူ့ရဲ့ကစားမကိုပေါင်65တန်တီဈေးသတ်မှတ်ထားတဲ့အချိန်ရာဖီညာနေရာမှာအစားထိုးမဲ့သူအဖြစ်သူ့ဘက်ကဘာဆိုနာအသင်းရဲ့တောင်ပံကစားမအဒါမာထရော်ဝီအပါဝင်အခြားတောင်ပံကစားမတစ်ဦးကိုစတင်ရှာဖွေလျက်ရှိတယ်လို့ဆိုတဲ့လက်ရှိမှာတော့ Leeds က PSV ရဲ့ Netherlands တောင်ပံကစားမဂပ်ကိုကိုလည်းခေါ်ချင်နေပြီးတော့ဒီကစားမနှစ်ယောက်ရောက်လာခဲ့ရင်တော့သူကစားမတွေကိုထွက်ခွာခွင့်ပေးဖို့ရှိတာပါ Tottenham ကလည်းလက်ရှိမှာ Middlesbrough ရဲ့ညာနောက်ခံလူเจสปันကိုခေါ်ဖို့ကြိုးပမ်းနေစေဖြစ်တယ်။လက်ရှိမှာစပယ်နဲ့မီဒစ်ဘရော့ကြားမှာဆွင်းနှွေးနေစေဖြစ်ပြီးတော့ပြောင်းရွှေ့ကြီးကတော့ပေါင်တန်း30တိရှိလာနိုင်တယ်လို့ဆိုထားတယ်။ Tottenham ရဲ့ကွင်းလက်ကစားမဟာရီဝင်းဂါးစ် Everton အသင်းနဲ့ဆွင်းနှွေးလျက်ရှိတယ်။28နှစ်အရွယ်ရှိတဲ့စပယ်ကွင်းလက်ကစားမကို Frank Lampard ကလိုချင်တဲ့အချိန်မှာဆွင်းနှွေးမှုကအချိန်ဟုန်မြင့်လျက်ရှိပြီးတော့ Spurs ကသူ့ကစားမအတွက်ပေါင်တန်း20တိသတ်မှတ်ထားတာလည်းဖြစ်တယ်။ Manchester United စိတ်ဝင်စားနေတဲ့လူငယ်ကစားမလေး Malcolm ကတော့လက်ရှိမှာ Crystal Palace ကိုပြောင်းရွှေ့ဖို့ရှိတယ်။ Old Trafford ကိုပြောင်းချေပေမဲ့လေပုံမှန်ကစားကွင်းရဖို့မတိကြတဲ့အတွက် Patrick Vieira ရဲ့အသင်းကိုရွေးချယ်ခဲ့ကြောင်းနဲ့ဒီကစားမက Crystal Palace နဲ့9နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ဘာအလုံးကြီးတူတူပါတယ်။အကြီးတော်ဘုံအောင်ရမြည်